အလုံးမဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမေနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးက Microsoft PowerPoint မှာ QR code တစ်ခုကိုအလွယ်ကူအရရှင်းဆုံးဘယ်လိုမျိုးပြုလုပ်ရမလဲဆိုတာလေးကိုသင်ကြားပေးခြင်းတာဖြစ်ပါတယ် QR code ကိုပြုလုပ်ဖို့အတွက်ကျွန်တော်ဒီ website လေးစာကိုလည်းပြုလုပ်လို့ရတယ်ဥပမာကိုယ့်ရဲ့ဒီ YouTube channel ရှိမယ်ဆိုရင်လည်း YouTube channel လေးကို QR code တစ်ခုနဲ့ဖန်တီးလို့ရပါတယ်ကျွန်တော်ကကိုဖန်တီးပြုလုပ်တဲ့နည်းလမ်းတွေကတော့အများကြီးရှိပါတယ်။ကျွန်တော်ဖန်တီးလို့ရတဲ့ website တွေ software တွေ application တွေလည်းအများကြီးရှိပါတယ်။ဒါပေမဲ့ဒီသင်ခန်းစာလေးမှာတော့ Microsoft PowerPoint တခုတည်းကိုအသုံးပြုပြီးတော့ဘာ software တွေဘာ website တွေဘာ application တွေမှမသုံးဘဲနဲ့ကျွန်တော်တို့ကျွန်တော်ကကိုဖန်တီးမှာဖြစ်ပါတယ်။ Microsoft PowerPoint မှာကျွန်တော်ကကိုဖန်တီးတာကကောင်းကျိုးတွေအများကြီးရှိပါတယ်။ဥပမာအနေနဲ့ကျွန်တော်တို့က presentation လေးတခုကိုပြပြရှိတယ်ဆိုပါဆိုပေါ့နော်။ကိုပြမဲ့ presentation လေးမှာကိုမိတ်ဆက်တယ်ပေါ့နော်။Google မိတ်ဆက်တဲ့ခါလေးမှာဒါကတော့ကျွန်တော်ရဲ့နာမည်ဒါကတော့ကျွန်တော်ရဲ့ YouTube channel ဒါကတော့ကျွန်တော်ရဲ့ website ဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကပေါ်ပြချင်တယ်ပေါ့နော်အဲ့ဒီခါလေးမှာကျွန်တော်တို့ကကျွန်တော်ရဲ့ဒီ YouTube channel ဆိုရင်လည်းပဲဒီ YouTube channel နာမည်ကိုပေါ့နော်ပြောပြလိုက်မယ် Daily Dose Computer by Hamin Nine ပေါ့နော်တကယ်လို့များကျွန်တော် YouTube channel ကိုသွားချင်တယ်ရှာကြည့်ချင်တယ်ဆိုရင်ဒီ YouTube မှာရှာကြည့်လို့ရပါတယ်ဆိုပြီးတော့မိတ်ဆက်လိုက်တာနဲ့ဆိုင်ရင်ကျွန်တော်တို့ရဲ့ YouTube channel လေးကိုကျွန်တော်တို့က QR code တစ်ခုအနေနဲ့ဖန်တီးပြီးတော့ကိုပြမဲ့ presentation လေးမှာလွတ်တဲ့နေရာလေးမှာထည့်ပေးထားလိုက်မယ်ဆိုရင်အောက်ကနားထောင်နေသူတွေကလည်းပဲအ presentation လေးမှာပြထားတဲ့ QR code လေးကိုသူတို့ရဲ့ဖုန်းလေးနဲ့အလွယ်တကူစကန်ဖတ်လိုက်ရုံနဲ့ကျွန်တော်တို့ရဲ့ YouTube channel လေးကိုရောက်သွားမှာဖြစ်ပါတယ်။အဲ့လို့ဆိုရင်လူတိုင်းနှီးပါးကလည်းပဲဒါလေးကိုလိုက်ပြီးတော့ဝင်ကြည့်ဖြစ်လိမ့်မယ်ပေါ့နော်။ဒီတိုင်းရိုက်ရှာရမှန်းနဲ့ဆိုင်ရင် QR code ကိုစကန်ဖတ်လိုက်တာကပို့ပြီးတော့မြန်ပြီးတော့ပို့ပြီးတော့အကျိုးရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေ PowerPoint မှာ QR code ဖန်တီးတာလေးကလည်းတည်ထားတင်ပါတယ်။ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ဘယ်လိုမျိုးအလွယ်ကူဆုံးဖန်တီးရမလဲပေါ့နော်။ဖန်တီးဖို့အတွက်ကျွန်တော်ကတော့ကျွန်တော်ရဲ့ဒီသင်ခန်းစာလေးမှာကျွန်တော် YouTube channel လိပ်စာလေးကိုကျွန်တော် QR code တစ်ခုအနေနဲ့ဖန်တီးပြသွားပါမယ်။ဖန်တီးပြသွားပါမယ်။ဟုတ်ပြီအရင်ဆုံးကျွန်တော်တို့ QR code ဖန်တီးဖို့အတွက်ကကျွန်တော်ဒီအပေါ် template တွေထဲမှာ developer ဆိုတဲ့ template လိုအပ်ပါတယ်။အခုလောလောဆယ်မှာတော့ developer template ကမရှိဘူးပေါ့နော်။ developer template ကိုထည့်ဖို့အတွက်ကကြတော့ကျွန်တော်တို့ရဲ့ဒီဒါလေးကိုကျွန်တော်က tab လို့ခေါ်တယ်ပေါ့နော်။ဒါဆိုင် home tab ဒါဆိုင် insert tab ပေါ့နော်။အဲ့လိုမျိုး tab တစ်ခုချင်းကိုနှိပ်လိုက်ပြီးဆိုတာနဲ့သူနဲ့သက်ဆိုင်ရာအောက်မှာအရာလေးတွေကြာလာတယ်။ဒါလေးတွေအားလုံးကိုတော့ကျွန်တော်က ribbon လို့ခေါ်တာဖြစ်ပါတယ်။ဒီ button ကြီးကိုပေါ့နော်။အဲ့ ribbon button ကြီးမှာကျွန်တော်ကလွတ်နေတဲ့နေရာပေါ့နော်။လွတ်နေတဲ့နေရာဆိုတာကဘယ်လိုနေရာလဲဆိုတော့ဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင်ဒါလေးဆိုကျွန်တော်ပုံလေးတွေစာလေးတွေရှိတယ်ပေါ့နော်။သူ့ဘက်မှာသွားထောက်လို့မရဘူး။ထောက်လိုက်မှသူဒီ check ဆိုတဲ့လေးကိုဝင်သွားမှာဖြစ်ပါတယ်။ဒါလေးဆိုရင်လည်းပုံလေးတွေစာလေးတွေရှိတယ်။အဲ့လိုမျိုးပုံလေးတွေစာလေးတွေမရှိတဲ့နေရာလွတ်နေတဲ့ဒီလိုနေရာလေးတွေပေါ့နော်။အဖြူသားလေးဒီလိုလွတ်နေတဲ့နေရာလေးတွေမှာကျွန်တော် mouse ကနေပြီးတော့ right click တစ်ချက်နှိပ်လိုက်ပါ။အဲ့ဒီခါလေးမှာဒီလိုလေးပေါ်လာလိမ့်မယ်။ဒီမှာကျွန်တော်တို့ customize the ribbon စာလေးရှိတယ်။ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။အဲ့ခါမှာသူက PowerPoint option ဆိုတဲ့ box လေးကြာလာပြီးတော့ customize ribbon စာလေးကိုဝင်သွားပါလိမ့်မယ်။ဟုတ်ပြီ။ဒီလိုလေးကိုကဝင်လို့ရတယ်ပေါ့နော်။ဒီလိုလေးမဝင်ချင်ဘူးဆိုရင်ဒီမှာ cancel လေးကိုနှိပ်လိုက်ပါ။ဟုတ်ပြီအဲ့ခါမှာကျွန်တော်တို့နောက်ထပ်နီလန်းကကြတော့ဒီဘက်က file ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ဒီအောက်ဆုံးလေးမှာ option ဆိုတာလေးရှိပါတယ် option လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ခါမှာ powerpoint option ဆိုတဲ့ဒီလို box လေးကြာလာပါမယ်အဲ့ထဲကနေမှဒီဘက်လေးမှာ customize ribbon ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါအဲ့ခါမှာဒီဘက်ကညာဘက်မှာရှိတဲ့ဒီ main tab ဆိုတဲ့ဒီနေရာလေးမှာပေါ့နော်ကျွန်တော်ကဒီဘက်ကဒီအချောင်းလေးပေါ့နော်ဒါလေးကိုကျွန်တော်တို့အောက်လေးကိုဒီလိုလေးဆွဲချလိုက်ပါအဲ့ဒီအောက်လေးမှာဒီမှာ developer ဆိုတာလေးရှိပါတယ်။အဲ့ဒီလေးမှာအမှန်ချက်လေးမဖြစ်သေးဘူးပေါ့နော်။အမှန်ချက်လေးချက်ပေးလိုက်ပါ။ပြီးရင်တော့ okay လေးကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်ကျွန်တော်တို့ရဲ့ဒီဘွား table မှာဒီမှာ developer ဆိုပြီးတော့ရောက်လာပါပြီ။အခုနောက်ကတော့မရှိသေးဘူးပေါ့နော်။ developer တွေကိုဝင်လိုက်ပါ။ computer ကိုအခြေခံကနေစနစ်တကျသင်ကြားတက်မြောက်နိုင်ဖို့အတွက် computer physics online class လေးကိုတက်ရောက်နိုင်ပါတယ်။ဒီ class လေးကိုပုံမှန်သင်တန်းကြီး3000ချက်ကိုအထူးသင်တန်းကြီးအနေနဲ့1000ခွဲချက်ထက်နဲ့လက်ခံပေးနေပါတယ်။ရှယ်အကန့်တန်လေးရှိတာမလို့သင်တန်းလေးကိုမြန်မြန်လေးလက်အပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်။ပြီးတော့ဒီဘက်မှာ add-in ဆိုတဲ့ group လေးရှိပါတယ်။အဲ့ group တွေကနေမှဒီမှာ add-in ဆိုတာလေးရှိတယ်။ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။အဲ့ဒီခါမှာ office add-in ဆိုတဲ့ဒီလို box လေးကြာလာပါမယ်။အဲ့ဒီမှာကျွန်တော်တို့ခေါင်းစဉ်နှစ်မျိုးပါပါတယ်။ my add-in ဆိုတာလေးနဲ့ဒုတိယတစ်ခုကတော့ store ဆိုတာလေးဖြစ်ပါတယ်။ my add-in ဆိုတဲ့နေရာလေးမှာတော့လောလောဆယ်မှာ no add-in ဆိုပြီးတော့ပြနေပါတယ်။ကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီ Microsoft PowerPoint မှာ add-ins နဲ့ပတ်သက်ပြီးတော့ဘာမှထည့်သွင်းအသုံးပြုဘူးတာမရှိသေးတာဖြစ်တဲ့အတွက်ဒီမှာဘာမှမပေါ်တာပေါ့နော်။ကိုယ်နေနဲ့အရင်တုန်းကအသုံးပြုခဲ့တာရှိမယ်ဆိုရင်ကိုယ်အသုံးပြုခဲ့တဲ့ add-ins တွေကဒီမှာလာပြီးတော့မြင်ရမှာဖြစ်ပါတယ်။ဟုတ်ပြီကျွန်တော်တို့ကဒီဘက်ကနေ my address ထဲမှာဘာမှမသုံးရသေးတော့ဘာမှမပေါ်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဘက်က store လေးကိုသွားလိုက်မယ်ဟုတ်ပြီ
သူကနေမှကျွန်တော်တို့လိုချင်တာကိုရှာမယ်ပေါ့နော်အဲ့လိုမျိုးရှာဖို့အတွက်ကျွန်တော်တို့ရဲ့ကွန်ပျူတာကျွန်တော်တို့ရဲ့ laptop မှာ internet ချိတ်ဆက်ထားဖို့လိုပါတယ်ဒီ wifi ချိတ်ဆက်ထားဖို့လိုပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကဒီဘက်က store ကိုသွားပြီးတော့ဒီမှာ search ဆိုတဲ့ box လေးရှိပါတယ်အဲ့ဒီ box လေးထဲမှာဗားလေးကိုရိုက်ရှာပေးရမလဲဆိုတော့ကျွန်တော်တို့က QR code ဖန်တီးမှာဖြစ်တဲ့အတွက် QR ဆိုပြီးတော့ရိုက်ထည့်လိုက်ပါပြီးသွားရင်တော့ကျွန်တော်ဒီဘက်လေးမှာဒီ map blue လေးရှိတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီဘက်မှာရှာနေပြီပေါ့နော်ဟုတ်ပြီဒီမှာဆိုရင် QR နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာအသုံးပြုလို့ရတဲ့ address တွေအများကြီးကြာလာပါပြီတချို့ address တွေကတော့ free တချို့ address တွေကတော့ကျွန်တော်တို့ဒီ free မဟုတ်ဘူးပေါ့နော်ဝယ်ပြီးတော့သုံးရတာမျိုးလည်းရှိပါတယ်အဲ့ဒီကနေကျွန်တော်တို့ဗားလေးကိုအသုံးပြုမှလည်းဆိုတော့ဒီမှာပြထားတယ်ပေါ့နော် QR for office ဆိုတဲ့ဒီဟာလေးကိုကျွန်တော်တို့သုံးပါပါဒါလေးကိုသုံးဖို့အတွက်ကဒီဘက်က ADD add ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဒီလိုလေးပေါ်လာပါလိမ့်မယ်အဲ့ဒီခါမှာ continue လေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคအရင်ကျွန်တော်ဒီဘက်မှာ QR for office ဆိုပြီးတော့ညာဘက် channel မှာပေါ်လာပါပြီ။ဟုတ်ပြီ။အဲ့ဒီမှာသူကဒီမှာ under the URL does you like to encode ပေါ့နော်။ကျွန်တော်တို့တွေဒီ QR code ဖန်တီးမဲ့ link ကိုဒီမှာထည့်ပေးခိုင်းတာပေါ့နော်။အဲ့အတွက်ကျွန်တော်တို့ဖန်တီးမဲ့ link ကတော့ဒီ YouTube channel link လေးပါ။အဲ့ဒီတော့ကျွန်တော်ရဲ့ဒီ YouTube channel link လေးကိုဒီလိုလေးဆက်လက်ပေးလိုက်ပါတယ်။ပြီးတော့ကျွန်တော် mouse ကနေ right click နေပြီးတော့ copy လေးယူလိုက်ပါတယ်။ပြီးတော့ဒီ box လေးထဲမှာbing.com ဆိုတဲ့ဒီ box လေးထဲမှာကာတာလေးတစ်ချက်ချပြီးတော့ mouse ကနေ right click နှိပ်ပါတယ်ပြီးတော့ဒီမှာ paste လေးကိုတစ်ချက်နှိပ်လိုက်ပါတယ်ပြီးရင်တော့ဒီရှေ့လေးမှာ http ဒီဘက်များလေးမြင်ရမှာပေါ့နော်အဲ့များလေးကိုနှိပ်လိုက်ပြီးတော့ကိုနှစ်သက်တဲ့ຢာကိုရွေးလို့ရတယ် https ကိုသုံးမလား mail2 ကိုသုံးမလားဂျန်နဲ့ဓာတ်တွေကိုသုံးမလားပေါ့နော်ကိုကြိုက်တာသုံးလို့ရပါတယ်ကျွန်တော်ကတော့ဒီမှာ http လေးကိုသုံးလိုက်ပါမယ်ဒါလေးကိုရွှေ့လိုက်ပါမယ်ပြန်တော့ဒီအောက်မှာ option ဆိုတဲ့အောက်လေးမှာ color ဆိုလေးရှိတယ် color အနက်ရောင်လေးနဲ့ background ကတော့အဖြူရောင်လေးပါအခုဖန်တီးမဲ့ QR code ကိုဘာအောင်လေးထားခြင်းလဲပေါ့နော်အဖြူနဲ့အနက်ဆိုတာကတော့ဒါ QR code ရဲ့ဒီငကုပ်ပုံလေးပေါ့နော်ဥပမာဒီလိုပုံလေးပါနောက်ခံကအဖြူအပေါ်ကအနက်ရောင်လေးပေါ့တကယ်လို့ကွာအဖြူအနက်ကိုမကြိုက်ဘူး color မှာအနက်ရောင်မကြိုက်ဘူးတခြားရောင်သုံးနေတယ်ဆိုရင်ဒီဘက်ကများလေးကိုနှိပ်လိုက်ပါဒီမှာအဝါလေးအပြာလေးနောက်ကိုနဲ့တက်တဲ့အရောင်လေးကိုဒီမှာရွေးချက်ပြီးသုံးလို့ရပါတယ်ကျွန်တော်ကတော့အနက်လေးပဲထားလိုက်ပါမယ်ဟုတ်ပြီပြီးတော့ကျွန်တော်ဒီဘက်က background ကလည်းအလိုပဲကိုကအဖြူမကြိုက်ဘူးဆိုရင်အများလေးကိုနှိပ်လိုက်ပန်းရောင်လေးတွေနော်ကျွန်တော်ကြိုက်တဲ့ရောင်ကိုဒီမှာလာပြီးရွေးလို့ရပါတယ်ကျွန်တော်ကတော့အဖြူတိုင်းပဲထားလိုက်ပါမယ်ဟုတ်ပြီပြီးတော့ဒီအောက်မှာ size ဆိုလေးရှိတယ် size မှာကတော့ကျွန်တော်ဒီမှာမြင်နေရတဲ့ QR code လေးကိုကျွန်တော်တို့ကကြီးကျင်လားသေးကျင်လားကိုနဲ့သက်သက်လို့ရွှေ့လို့ရတယ်ကိုကြီးကျင်တယ်ဆိုရင်ဒီအတုံးလေးကိုရှေ့ဦးတို့လေးတိုးလိုက်မယ်ဆိုရင် QR code လေးက size ကြီးလာမှာဖြစ်ပါတယ်သေးကျင်တယ်ဆိုရင်တော့အတုံးလေးကိုနောက်ရွှေ့လိုက်ပါနော်ကိုနဲ့သက်သက်လို့ size ကိုလည်းချိန်ဆပြီးတော့တုံးလို့ရပါတယ်အဲ့ခါမှာကျွန်တော်တို့လုပ်လိုက်တဲ့ဒီ QR code လေးကို preview အနေနဲ့ဒီမှာကြည့်လို့ရပါတယ်။ဒီ preview ဆိုတဲ့ဒီမှာကျွန်တော်တို့ရဲ့ site လေးကဒီမှာ full site 185 185 pixel ရှိပါတယ်။ဒါလေးကတော့ကျွန်တော်တို့ရရှိလာမယ့် QR code လေးကို preview အနေနဲ့မြင်ရတာပါ။ဟုတ်ပြီကိုယ်အနေနဲ့ဒီပုံစံတိုင်းလေးကြိုက်သွားပြီ site တွေအကြောင်းလေးအားလုံးကိုဒီပုံစံတိုင်းလေးသဘောကျသွားပြီဆိုရင်တယောက်လေးမှာ insert လေးကိုတစ်ချက်နှိပ်ပေးလိုက်ပါ။ဒါဆိုရင်ကျွန်တော်တို့ဒီမှာ QR code လေးတစ်ခုကိုဖန်တီးလုပ်ပြီးသွားပါပြီ။ဒီမှာရောက်လာပါပြီ။အဲ့အတွက်ဒီဘက်က QR for office လေးကိုမလို့အတော်တာဖြစ်တဲ့အတွက်ဒီဘက်က close ဆိုတဲ့ချက်ချေကလေးနဲ့နှိပ်ပြီးတော့ပိတ်လိုက်လို့ရပါပြီ။အဲ့ခါမှာကျွန်တော်ရောက်ရှိလာတဲ့ QR code လေးကို mouse ကနေ click ဖြီးပြီးတော့ကိုလိုအပ်တဲ့နေရာကိုရွှေ့သွားလို့ရပါတယ်။ site လေးကိုကြည့်ချင်းနေဆိုရင်လည်းပဲဒီဘက်က down ပေါ့နော် corner ခြိုက်တဲ့ corner down ဝင်နေပြီးတော့ click ဖြီးပြီးတော့ဆွဲလို့ရတယ်၊ကြီးလို့ရတယ်၊သေးလို့ရပါတယ်။ကိုနဲ့သက်သက်လို့ဒါလေးကိုပြန်ထားလို့ရပါတယ်။ဟုတ်ပြီအဲ့ခါမှာကျွန်တော် QR code လေးဖန်တီးပြီးသွားပြီ။ကျွန်တော်ခုဖန်တီးလိုက်တဲ့ QR code လေးကကျွန်တော်တကယ်ပဲဒီအလုပ်ဖြစ်လာတကယ်ပဲကျွန်တော်တို့ YouTube channel ကိုတကယ်ပဲရောက်ရှိလာတော့ကိုစမ်းကြည့်မယ်ပေါ့နော်အဲ့အတွက်ကတော့စမ်းကြည့်မယ်နေလည်းနေရာလည်းအများကြီးရှိတယ် QR code ကို scan ဖက်လို့ရတဲ့ website တွေမှာလည်းသွားစမ်းလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့အလွယ်ကူဆုံးနဲ့အရေးချင်ဆုံးဖြစ်တဲ့ကျွန်တော် phone နဲ့ပဲကျွန်တော်စမ်းလိုက်မယ်ပေါ့နော် Microsoft Excel ကိုအခြေခံကနေပြီးတော့ advanced level ထိစနစ်တကျသင်ကြားဖို့အတွက် Excel special online class လေးကိုတက်ရောက်လို့ရပါတယ် Excel special online class လေးကတော့ပုံမှန်သင်တန်းကြီးက 18,000 ကျပ်ပါဒါပေမဲ့အခုလအတွင်းမှာကျွန်တော်တို့အထူးသင်တန်းကြီးအနေနဲ့တထောင်ကျပ်ထက်နဲ့လက်ခံပေးနေပါတယ်။ဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးမှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ်။ Facebook Page Messenger မှာလည်းပဲသင်တန်းလာအပ်လို့ရပါတယ်။ကျွန်တော်ဖုန်းလေးကိုယူလိုက်ပါမယ်။ပြီးရင်ဖုန်းရဲ့ကင်မရာလေးကိုဝင်လိုက်မယ်။ကင်မရာလေးကိုဝင်ပြီးတော့ဒီ QR code လေးကိုတစ်ချက်ဒီလိုလေးကင်မရာလေးနဲ့ချိန်လိုက်မယ်ပေါ့နော်။အဲ့ဒီခါလေးမှာကျွန်တော်ကင်မရာလေးရဲ့ဒီဘက်ညာဘက်အောက်ခြေတောင်လေးမှာဒီလို QR code တိတိပုံစံလေးပေါ်နေပါတယ်။အားလေးကိုတစ်ချက်နဲ့ပေးလိုက်မယ်။အဲ့ခါမှာကျွန်တော်ရဲ့အခု QR code လေးကိုဘာလေးနဲ့ကျွန်တော်တို့ဖွင့်မလဲပေါ့နော်။ဘယ်ဒီ browser လေးနဲ့ဝင်မလဲပေါ့။ကျွန်တော်ကတော့ဒီမှာ Chrome browser လေးကိုယူလိုက်မယ်။
ပြီးတော့မှ chess 1လေးကိုနှိပ်လိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ရဲ့ Daily Dose Computer ဆိုတဲ့ YouTube Channel တဲ့ကိုရောက်သွားပါပြီဒါလေးကခုနကကျွန်တော်တို့ QR Code လေးကိုစကန်ဖတ်လိုက်လို့ရောက်သွားတာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ QR code လေးရသွားပြီဆိုတော့ဒီ QR code လေးကိုကျွန်တော်တို့တွေကကိုတခြား share ခြင်းတဲ့နေရာတွေရှိမယ်ဆိုရင်လည်း share လို့ရပါတယ်။ဥပမာကျွန်တော်တို့ကဒီ QR code လေးကို Microsoft Word ကိုပို့ခြင်းတာလားပို့လို့ရပါတယ်။ဒီ QR code လေးပေါ်မှာ mouse ကနေ right click နှိပ်လိုက်ပြီးတော့ဒီမှာ copy ဆိုတာလေးကိုနှိပ်လိုက်ပါမယ်။ပြီးရင် Microsoft Word ကိုဖွင့်လိုက်ပါ။ပြီးတော့ copy ချခြင်းတဲ့နေရာမှာကာစာလေးချပြီးတော့ mouse ကနေ right click နှိပ်ပြီးတော့ဒီမှာကျွန်တော်တို့တွေ sorry ပြီးရင်ကျွန်တော်ဒီမှာ home tab ကနေမှbase ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်ကျွန်တော် QR code လေးဒီမှာရောက်ရှိလာပါပြီ။ဒါဆိုရင်ကျွန်တော် Microsoft Word ထဲကိုလည်း copy ကူးလို့ရတယ်။အဲကိုက Microsoft Word ထဲမဟုတ်ဘူး။ဒီ Excel ထဲကိုကူးခြင်းနဲ့ဆိုရင်လည်းအတူတူပါပဲ။ Excel ထဲကိုသွားပြီးကျွန်တော်တို့ခုနက copy ယူခဲ့တဲ့ဟာလေးကိုကျွန်တော်တို့ကဒီမှာ home tab ကိုသွားပြီးတော့ base လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုတာနဲ့ QR code လေးကိုဒီမှာ Excel ထဲမှာလည်းရောက်ရှိမှာဖြစ်ပါတယ်။ကိုနဲ့တက်တဲ့နေရာမှာကျွန်တော်ပြန်ပြီးတော့ sharing လုပ်လို့ရပါတယ်။ Okay နော်။အဲဒါကိုနဲ့တက်တယ်လို့သုံးလို့ရပါတယ်။ဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးမှာ Microsoft PowerPoint ကိုအသုံးပြုပြီးတော့ QR code တစ်ခုကိုအလွယ်ကိုရွေးချင်းဆုံးဖန်တီးလိုက်တာဖြစ်ပါတယ်။သင်ခန်းစာလေးကမဆိုးတို့အတွက်အကျိုးအဆုံးပြရရှိမယ်လို့မျှော်လင့်ပါတယ်။ဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါ။ comment လေးမှာလည်းမှတ်ငတ်ပေးလို့ရပါတယ်။ဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးမှာနားမလည်တာမရှင်းတာသိချင်တာပါမယ်ဆိုရင်လည်း comment လေးမှာရေးခက်ပေးပါ။ကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်။နောက်ထပ်မိမိအနေနဲ့သင်ကြားပေးသေးတဲ့အကြောင်းအရာလေးသိချင်တဲ့အကြောင်းအရာလေးရှိမယ်ဆိုရင်လည်း comment လေးမှာရေးခက်ပေးပါ။ကျွန်တော်ပြန်ပြီးတော့သင်ကြားပေးသွားပါမယ်။ဒါပြောရှင်တဲ့နေရာလေးကိုအများအားထားပါပါဆက်နေကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။